ခင်ဖုံးတော့ဝေဖတ်ဖို့တွင်ရိုးသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားသေးပါခင်ဖုံးတော့ဝေမိုးရိပ်မိုးဦးတွေကျူပြီဆိုရင်ပန်းနေနေတွေပွင့်ပြီဆိုရင်ချွင်းချက်မရှိအယူသွင်းနေတတ်တုံးပါပဲကျွန်တော်တို့ရဲ့ပုံတော်ပတ်စလေးတွေအကြောင်းခြေကားထားတဲ့သချင်းတွေရောတစ်ခါတလေရေးပြဆိုဖြစ်ပါတယ်ပုတ်ဖလန်လေးတကောင်သူ့အတောင်ပံတွေကိုချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေမြင်မှာပေါ်ပါနေပြီမဲ့သူ့လေးလံဖြည့်စည်းမှုနဲ့သူပါခင်ဖုံးတော့ဝေဒီလိုကြောင့်သာကျွန်တော်မိကိုရှောက်ဖွေတွေ့ရှိခဲ့ပါတယ်ကံသုံးစင်းကိုရောက်ဖြစ်ခဲ့သေးတယ်ရေလိုင်းလာရအတိုင်းရေညှိပင်လေးတွေဆက်လက်ရွေရှာနေကြရေလေကျုံးကငှက်တွေရင်လိုတေးတီဖောင်ဖွဲ့နေကြတရားပြည့်ကြီးရဲ့လက်ကျန်တိုင်တွေကရေလေမှာထိုးထိုးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အင်မတန်အထီးကျန်လာပြီမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့တချို့လူတွေအတွက်လမ်းခွဲရဲဆိုတာလွယ်လုံးပါတယ်ကို့အေးဖို့ကိုရှင်းပြီးထပြန်ကြရုံပါပဲခတ်တယ်ခင်ဖုံးတော့ရဲ့မောင်မြင်ခဲ့တဲ့မြောက်ရက်ကကျယ်ပြီဒူဝင်ကျယ်ကိုစိတ်နာတယ်လို့ဘသူငိုနေတာလဲကွယ်ဒီမှာတိတ်ခတ်တယ်ကမ်းပြုံနာကတစ်ပင်ကတော့မရှိရှာတော့ဘူးအဲ့ဒီလိုဆိုမှဖြစ်သူ့တစ်မြစ်တွေမှာညှိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စက်ကူလေးလေးလည်းမရှိတော့ဘူးပေါ့နှုတ်ဝတ်ထားတာလို့ကြီးကျွန်တော်စိတ်ထဲမှာထင်မိနေသေးတယ်ချစ်တဲ့ချင်းသိအားလုံးသုံးငယ်ဖြစ်သွားတဲ့တောအုပ်နှုတ်ဆက်ပါတယ်ဟယ်လင်ကဲလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးတော့ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မိမပြိုကအကြာကြီးစောင့်နေမှာမို့လို့လေရှေ့ကိုသွားနေတဲ့ယထာမှာနောက်ပြန်ထိုင်စီရင်ဝေးကွာချင်းဆိုတာကိုပုံနားလည်လာရတယ်မဲစလီပင်တန်းတွေတွေးရကြံခဲ့ပြီဖဲကျိုးရောင်စုံတွေကြံခဲ့ပြီဖိုးချိုတချင်းတွေကြံခဲ့ပြီပန်းတင်းချိုင်းကစောင့်နေမယ်ဆိုတာတွေကြံခဲ့ပြီကျောင်းသားကပြပြီးစပိန်ငှားလို့ရတဲ့ဆိုင်လေးတွေကြံခဲ့ပြီဟိုနားကတချင်းစတင်တဲ့နေရာဒီနားကချစ်စတင်တဲ့နေရာအားလုံးကြံခဲ့ပြီဘသူခေါ်တမ်းမှကြားရလို့တော့မဟုတ်ပါဘူးရွာရိုးကိုပေါက်ကျွန်တော်လျှောက်သွားနေခဲ့တာဆယ်စုနှစ်တခုသာတယူဇနာနှစ်ယူဇနာခြေရာတွေတောင်ပြားလို့ပင်လေပပင်းနဲ့ကျွန်းကြိုကျွန်းကြားမှာအိတ်တဲ့ခါအိတ်တယ်တခါတလေကန်းကြီးတွေကြောက်ညိုနန်းဆောင်မြင့်တွေခရုကွန်တွေဖွေးဖွေးလုံအောင်ခင်းထားတဲ့ရိုးမြေကြလမ်းကလေးတွေတခါတခါစမ်းပြလုံးနဲ့ခင်းနှန်းตายရတွေခင်ဖုံးတော့ဝေလိုလူစကားပြောတတ်တဲ့ပန်းပွင့်လေးတွေတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတနွေကျွန်တော်ပျော်သလောက်နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီကယုံပင်လေးကိုရှက်တက်မှာတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုလူတခြားအိမ်မက်တခြားပဲတခါတခါတော့ခေါင်းစဉ်ပေါ့ပြက်ပြက်နဲ့စစ်မှတ်လန်းကြတွေရင်းနှီးကိုတုံးပြီးမုံညင်တိုင်းမုံနေကြတဲ့ညီကိုတွေဆေးစရာနဲ့လူသက်သမားနှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံကွယ်ရာရှိုးရင်မြောင်းတွေကွန်ကရစ်နာကျနေတဲ့မြို့ပြတွေတခါတခါစိတ်လိုက်မှန်မှာငုံဝင်းမရှိတဲ့ထခိုးလေးတွေဒီလိုရွေးကြစနစ်နဲ့ကျွန်တော်ကြပြားစရာဖြစ်လာခဲ့ပုံရပါတယ်ညီကပါကြီးခင်ဖုံးတော့ဝေဟောဒီလိုရတူစိုးတွေလင်္ကာပြက်တွေနဲ့သင်းနှုတ်သူရဲ့ဆက်တောက်မှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲခင်ဖုံးတော့ဝေပြတောက်ပြောဘူးသလိုစေကန်းပြပြတိုင်းအချိန်မှန်မှန်စားခိုင်းတာတို့စီကရက်တွေအပူဆက်တွေရှော့ခိုင်းတာတို့ဘယ်ချိန်ကလေးကဒီလိုစောက်အောင်လာလဲဆိုတော့နှိမ့်ဝက်သောနှင်ရုပ်ရှင်ယုံတင်တဲ့နေ့ကပေါ့လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလည်ကြဘူးခင်ဖုံးတော့ဝေခုနှစ်တက်ကရစ်တွေဒါတွေကိုပဲထပ်ထပ်မင်းနေတယ်
ပြီးတော့ဇုံလုံးကန်းနေသူကရှုမြောင်ခင်းကိုကြည့်တယ်လို့ကျွန်တော်ကိုသူတို့ကြည့်ကြတယ်အားလုံးကိုရွရွရွှွှွအရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လို့စိတ်မှထင်လိုက်ရင်အားလုံးလွမ်းတက်သွားကြပါလိမ့်မယ်ခွင့်လွတ်နေကြကမ်းပါးတွေကိုတိုက်စားဖြိုချခဲ့တဲ့မြင့်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီတောင်းကတစ်တပင်ဖြစ်ပါတယ်တောင်းပန်ပါတယ်ဒါကကျွန်တော်ပွင့်စေခြင်းနဲ့စနေရောင်ပန်းတစ်ပွင့်ဖြစ်ပါတယ်ခင်ဖုံးတော့ဝေလောင်ရည်နေမှာလဲကျွန်တော်သိပါတယ်ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရီတက်ပြုံးတက်တာကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွမ်းဟာအန္တရာယ်များလာတယ်နှွေလေယူးတွေဇဝေဇဝါနဲ့တိုက်နေကြပြန်ပါပြီအလွန်ကြုံစွန်စားရတဲ့အရက်မှာသူ့လိုငါလိုကျွန်တော်အရင်လိုပါပဲခင်ဖုံးတော့ဝေဒီတညလဲအရင်ညကဆူတောင်းလို့တစ်ခါလောက်ပဲထပ်တွေ့ချင်မိပါတယ်နှုတ်ဆက်ဖို့ပါတန်တဲ့